ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကဒေါက်တာဖြိုးတီဟာရေးသားထားတဲ့တဆင့်ပြီးတဆင့်စောင့်တည်ပါဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်ဒီစောင်းပါလေးထဲမှာဗုဒ္ဓရဲ့တရားတော်တွေကိုမိမိရဲ့ဘဝထဲမှာဘယ်လိုယူသုံးကြမလဲအများထင်သလိုဗုဒ္ဓရဲ့တရားတော်တွေဟာမိမိတို့ရဲ့ဘဝနဲ့အလံဝေးနေတာမဟုတ်ဘဲနဲ့လူတိုင်းလိုက်နာကျင့်သုံးသင့်တဲ့တရားတော်တွေဖြစ်ကြောင်းရှင်းပြထားတာလည်းဖြစ်ပါတယ်ဆိုတော့စောင်းပါလေးကိုကြည့်လိုက်ကြရအောင်ပါတဆင့်ပြီးတဆင့်စောက်တည်ပါဗုဒ္ဓဘာသာလို့ပြောလိုက်ရင်ဆဲညစ်စရာကောင်းတဲ့နေ့စဉ်ဘဝမှာအတုံးချဖို့အလံဝေးလို့နဲ့စသဖြင့်ထင်မြင်တတ်ကြပါတယ်တရားဆိုတာကလည်းအသက်ကြီးမှအာထုပ်တင်တဲ့ကိစ္စပေါ့လေဘဝဆိုတာကဆင်းရဲတဲ့ဒုက္ခပေါ့မတည်မြဲဘူးအနိစ္စသူ့သဘောတူစောင့်နေတာအနတ္တစသဖြင့်ဟောထားတော့အဲ့လိုမြင်ကြတာလည်းမဆန်းပါဘူးသို့တော့တကယ်တမ်းကျတော့ဗုဒ္ဓကအဲ့ဓာတွေကိုပဲဟောခဲ့တာမဟုတ်ပါဘူးကျွန်တော်တို့တွေဟောပြောကြတဲ့အခါကိုရက်ဆယ်တန်းအရွယ်ဆိုတစ်မျိုးတက္ကသိုလ်ကျောင်းသားကျောင်းသူဆိုတစ်မျိုးလုပ်ငန်းခွင်ဝင်နေတဲ့လူဆိုတစ်မျိုးဟောပြောကြသလိုပါပဲဗုဒ္ဓရဲ့တရားတော်တွေကလည်းအစင်စင်ရှိပါတယ်လူတစ်ယောက်အနေနဲ့ဘယ်လိုနေထိုင်ရမယ်ဆိုတာကအစဟောခဲ့တာတွေကအများကြီးပါသို့တော့ခုနကလိုအနိစ္စဒုက္ခအနတ္တတို့တစ္ဆာ၄ပါးတို့ကိုအသားပေးပြီးတော့ဟောတာမျိုးပဲအကြမ်းများတဲ့အခါမှာအထင်မှားကုန်ကြတာပါနောက်ပြီးတော့အဲ့လိုအစင်စင်တိဆောက်ရတဲ့သဘောကိုနားမလည်ကြတော့တချို့ကြတော့လေတလွဲသဘောပေါက်ပြီးတော့လူကြားကောင်းအောင်ရှောက်ပြောကြတော့တာပေါ့ဥပမာတည်ရင်လဲထားခဲ့ရတာပဲလေးဆိုပြီးတော့ကိုဘဝတိုးတက်မြင့်မအောင်မကြိုးစားကြတာမျိုးအခုတော်လန်လေးဆိုလဲကိုနဲ့မဆိုင်လို့နေနေကြတယ်ပြီးတော့မှဘယ်အရာမှအဆိုးများတာပဲလေးဆိုပြီးတော့အနတ္တဘာညာနဲ့ပြောကြရောဟုတ်ပြီတကယ်သာအဲ့ဒီလိုအနိစ္စအနတ္တတွေကိုသဘောပေါက်နေတာသိကြတယ်ဆိုရင်ကိုအခုစီးနေတဲ့ကားလေးကိုရောင်းပြီးတော့မရှိစင်ရတာတွေကိုလှူလိုက်ပါလားဘယ်အရာမှအဆိုးမရဘူးဆိုပြီးတော့ကိုသားသမီးနေထိုင်မကောင်းဖြစ်ရင်သူ့တဘောသူဆောင်ပါပဲလीဆိုပြီးတော့ဘာဆေးမှမကုပဲဒီတိုင်းကြည်နေကြမှာလားဘယ်နေကြမလဲတေဃာမတေရောအကောင်းဆုံးဖြစ်အောင်ကြိုးစားကုသပေးကြမှာပါပဲတကယ်တော့အနိစ္စဒုက္ခအနတ္တဆိုတာတွေကိုတကယ်သဘောပေါက်ချက်သုံးနေတာမဟုတ်ဘဲနဲ့ကိုယ့်ရဲ့အတ္တတွေတာဝန်မဲ့တာတွေမကြိုးစားကျင်တာတွေကိုဘာသာရေးခုတုံလုပ်ပြီးတော့စိတ်အာသာဖြည်နေကြတာပါကိုကိုကိုလိမ့်နေကြတာပါပဲဒီတော့အစင်းစင်သွားဖို့လိုမယ်လို့မြင်မိပါတယ်ဆိုတော့တစ်ချက်ချင်းကိုကြည့်လိုက်ကြရအောင်ပါအခြေခံအနေနဲ့ကတော့လူကောင်းဖြစ်ဖို့ပါတနည်းအားဖြင့်လူကောင်းဆိုတာကိုယ့်ကြောင့်မျက်ရည်ကျတဲ့သူမရှိသလောက်နေတာမျိုးကိုဆိုလိုတာပါအနည်းဆုံးတော့ပျော်ရတဲ့သူအရေးအတွက်ဟာငိုရတဲ့သူထက်တော့ပိုများရမယ်ပေါ့ဗုဒ္ဓဘာသာဝင်နေအခြေခံအားဖြင့်စောင့်တည်ရတဲ့၅ပါးသီလဆိုတာတကယ်တော့သူများကိုဒုက္ခမပေးမိအောင်သူတစ်ပါးမျက်ရည်ပေါက်ကြီးငယ်မကြအောင်စောင့်ထိန်ရတာပါပဲကိုတိုးတက်ရာတိုးတက်ကြောင်းအတွက်ဒီလောက်ကြီးအကျိုးမရှိဘူးဒါကြောင့်၅ပါးသီလကိုမဟာဒါနလို့ဟောတာအဲ့ဒါကိုမှထက်ချေလိုက်ရရင်ဒုစရိုက်တရား၁၀ပါးဆိုပြီးတော့ဖြစ်လာတယ်၅ပါးသီလအပြင်အိတ်တာမစ္စတီးယားတို့လိုစိတ်နဲ့ပတ်သက်ပြီးတော့ပါလာပြီကိုယ့်ရဲ့လုံရဲ့ကိုယ့်ရဲ့အပြောကိုယ့်ရဲ့အကြံအစည်းကာယကံဝစီကံမနောကံသုံးခုစလုံးမှာမကောင်းတာတွေကိုမလုံမိမပြောမိမတွေးမိအောင်စောင့်ထိန်ရတာမျိုးပါဒါဆိုအခြေခံအကျဆုံးအနေနဲ့လူကောင်းဖြစ်သွားပြီလို့ပြောလို့ရတာပေါ့နံပါတ်1ကတော့ပြည့်စုံကြွယ်ဝဖို့ပါလူဆိုတာမဟုတ်တာမလုံယုံနဲ့မပြီးပါဘူးဟုတ်တာတွေကိုလည်းလုံဖို့လိုအပ်ပါတယ်အများကိုဒုက္ခမပေးယုံနဲ့မဟုတ်ဘူးကိုယ့်ဘဝတိုးတက်မြင့်မားအောင်လည်းကြိုးစားဖို့လိုပါတယ်ဥမတော့မှတီလာစောင့်နိုင်မယ်ဆိုတဲ့စကားဟာအတိုင်းထာတစ်ခုထိမှန်တယ်လို့မြင်မိပါတယ်။ဥမတော့လျက်နဲ့တီလာမစောင့်နိုင်တဲ့သူတွေရှိသလိုဥမမတော့မဲနဲ့တီလာစောင့်နေကြတဲ့သူတွေလည်းရှိပါတယ်။သို့တော့အဲ့ဓာတွေကတော့ဟိုဘက်စော်နဲ့ဒီဘက်စော်မှာအများစုကတော့အလင်မှာပဲရှိနေကြတာပါ။စဉ်းစားကြည့်ရင်သိနိုင်ပါတယ်။လူဆိုတာငတ်လာပြီဆိုရင်ခိုးမိနိုင်တာပဲ။လူမိနိုင်တာပဲ။ကိုရှင်တန်ရက်တီကြီးကနံပါတ်1ဖြစ်လာပြီဆိုရင်ကျန်တာတွေကိုဘာမှတိတ်မစင်စားနိုင်ကြတော့ပါဘူး။ဒါကြောင့်တသက်လုံးလူကောင်းဖြစ်သွားဖို့ဆိုရင်ဘဝကလည်းပြည့်စုံအစဉ်ပြေနေဖို့လိုပါတယ်။နောက်ပြီးတော့သတိတရားရှိခြင်း mindfulness ဆိုပြီးတော့ပြောနေတင်နေတဲ့လူတွေအများစုကိုကြည့်လိုက်လို့ရှိရင်လည်းရေဘူးရအပြင်ကတော့ဘဝတွေအစဉ်ပြေနေကြတာကိုတွေ့ရပါလိမ့်မယ်။အိမ်တော်ရေးအစဉ်မပြေတာတို့ခလေးနေမကောင်းတာတို့ဒါတွေကတော့ရှိမှာပေါ့။
overall ကိုခြုံကြည့်ရမယ်ဆိုရင်အဆင်ပြေနေကြပါတယ်။ဒါကြောင့်လဲစိတ်ငြိမ်ချမ်းမှုကိစ္စတွေကိုလုပ်နေနိုင်တာပါ။ဒီတော့ကိုယ်ဘဝတိုးတက်မြင့်မားဖို့ဒီပထမရည်ရွယ်ချက်ဖြစ်တဲ့လူကောင်းဖြစ်ဖို့ကိုလည်းအထောက်ပံ့ပေးသလိုပိုအဆင်မြင့်လာမယ်စိတ်အေးချမ်းမှုအတွက်ပါအရေးကြီးတယ်လို့ပြောနိုင်ပါတယ်။ဒါဆိုရင်ဗုဒ္ဓကဘာတွေဟောခဲ့ပါသလဲ။ပစ္စည်းဥစ္စာကျေဝချမ်းသာဖို့အတွက်တမ္ပရာတရား၄ပါးလိုအပ်ပါတယ်တဲ့။လုံလဝရိယနဲ့စူးစမ်းအထုတ်ပါတဲ့အင်္ဂလိပ်လိုပြောရမယ်ဆိုရင်တော့ hard work ပေါ့ဝင်ငွေများပြီးတော့ထွက်ငွေနည်းအောင်လုပ်ပါတဲ့အဲ့ဒါ financial management ပေါ့မိတ်ဆွေအပေါင်းအသင်းရှိဖို့လိုအပ်ပါတယ် networking ပေါ့ mentoring ပေါ့ရရှိပြီးတဲ့ဥစ္စာပစ္စည်းတွေကိုကောင်းကောင်းမွန်မွန်စီမံခန့်ခွဲပါတဲ့ saving လုပ်ပေါ့စိတ်ချရတဲ့နေရာတွေမှာရင်းနှီးမြှုပ်နှံ investment လုပ်ပေါ့ဒါတွေဟာအခုခေတ်မှာပြောနေကြတဲ့အချက်တွေကြီးပါပဲဒါတွေအကုန်ဗုဒ္ဓတရားထဲမှာရှိပါတယ်အဓိပတိပြည့်စေရောတဲ့ကိစ္စတွေပြီးမြောက်အောင်မြင်စေဖို့အကျိုးပြုနိုင်တဲ့အချက်လေးချက်ရှိပါတယ်ဒါတွေရှိရင်ဘယ်ရာမစိုးအောင်မြင်နိုင်နေပေါ့အခုခေတ်မှာပြောဆိုနေကြတဲ့ if there's a way there is a way ဆိုတဲ့စန္ဒအဓိပတိပေါ့စိတ်ဓာတ်ကအရေးကြီးတယ်ပညာကအရေးကြီးတယ်ဝိရိယကအရေးကြီးတယ်ပြောနေကြတာတွေကလည်းအဓိပတိပြည့်စည်ပါပဲဆိုတော့ဒီလိုကိုယ်ဘဝတိုးတက်ရေးစွမ်းဆောင်အောင်မြင်နိုင်ရေးအတွက်ဟောထားတာတွေလည်းအများကြီးပါဒါတွေကိုလက်တွေ့အသုံးချနိုင်ဖို့ပဲလိုတာပါနံပါတ်3ကတော့အများအကျိုးတည်ဖို့ပါဘယ်သူမှလည်းဒုက္ခမပေးဘူးကိုယ်ဘဝကလည်းမြင့်မားလာပြီဆိုတဲ့အခါမှာနောက်တစ်ဆင့်အနေနဲ့အများအကျိုးပါလုပ်ဖို့လိုလာပါတယ်ဥစ္စာဒနာတွေရှာဖွေပြီးရင်ကိုယ့်အတွက်သုံးပါတဲ့ကိုဖြစ်တည်တဲ့မိသားစုကိုစောက်တည်တဲ့မိသားစုဆွေမျိုးအတိမိတ်ဆွေတွေကိုစောင့်ရှောက်ပါလိုအပ်နေတဲ့သူတွေကိုလှူပါတမ်းပါနောက်ဆုံးနိုင်ငံသားတာဝန်ဖြစ်တဲ့အခွန်ဘဏ္ဍာတွေစက်တာပါတဲ့ဒီအထည်ကိုဟောထားခဲ့တာပါဒါဟာပရာဟိတလုပ်တာမျိုးထိမဟုတ်သေးပါဘူးလူတယောက်အနေနဲ့မိခင်ဖခင်တာသမီတယောက်နိုင်ငံသားတယောက်အနေနဲ့ယူရမယ့်တာဝန်တွေကိုယူဖို့ပြောတာပဲရှိပါသေးတယ်နိုင်ရေးကွန်ကြီးမှုအသင်းတို့တက်ကြီးရွယ်အိုစောင့်ရှောက်ရေးတို့လိုပရာဟိတတွေကကိုလုံနိုင်ရင်လုံးတလောက်ထပ်ပြီးတော့မှလုံသွားကနဦးအနေနဲ့ကတော့တာဝန်ကြည့်ဖို့လိုတယ်ပေါ့နံပါတ်၄ကတော့စိတ်အေးချမ်းမှုပါလူကောင်းဖြစ်တိုင်းပြည်စုံချမ်းသာနေတိုင်းအများအတွက်အလုံးလုံနေတိုင်းစိတ်အေးချမ်းနေရတာတော့မဟုတ်ပါဘူးအခုကာလကိုပဲကြည့်ပါပြည်သူတွေဘက်ကယက်တည်တဲ့သူတွေဘလောက်များပူလောင်ကြရလဲဆိုတော့ဒီအဆင့်ထိရောက်ဖို့ကြတော့စိတ်အထာတက်ဖို့လိုလာတယ်စိတ်ရဲ့တဘာဝတွေကိုသိဖို့လိုလာတယ်။တရားထိုင်ခြင်းလို့လက်တွေ့လုံဆောင်ရတာတွေရှိလာမယ်။လူတွေကပဋ္ဌာန်းဆိုရင်ရွရပူဇော်ရတာပဲလို့ပဲထင်နေကြတယ်။ပရိစ္ဆသမုပ္ပတ္တို့သစ္စာလေးပါးတို့မခင်ရှစ်ပါးတို့ဆိုရင်လန့်သွားတတ်ကြတယ်။ကိုယ်တိုင်လည်းထင်ဘူးလန့်ခဲ့ဘူးပါတယ်။တကယ်ကအဲ့ဒါတွေဟာစိတ်ရဲ့အကြောင်းတွေကိုဟောထားတာပဲဖြစ်ပါတယ်။ကျွန်တော်တို့စိတ်ဆင်းရဲနေစိတ်ပူလောင်နေကြရတာတွေကဘာကြောင့်လဲ။တနာဆိုတဲ့အစွဲတန်းကြောင့်ပါရန်ကုန်မှာကားကားစီမန္တလေးမှာတိုင်ကားလုံးတခုမှလည်းမကြည့်ဘူးဘာဖြစ်လို့လဲဆိုတော့ငါဟာမှမဟုတ်တာဆိုတဲ့ပြက်လုံးလိုပါပဲလူဆိုတာကိုမပိုင်တာကိုမခင်တယ်တာတွေအတွက်ဘယ်သူမှမပူလောင်ပါဘူးမပူဆွေးပါဘူးဒါကြောင့်နိဗ္ဗာန်တွေတန်ဉာဏ်တွေကိုခဏထားလိုက်လက်ရှိဘဝမှာပျော်ခြင်းနဲ့အေးချမ်းခြင်းနဲ့ဆိုရင်စွဲလမ်းမှုကိုရှင်းချရပါလိမ့်မယ်ဆွေးလမ်းမှုနဲ့စိတ်ပျော်ရွှင်မှုဟာပြောင်းပြန်အချိုးကျပါတယ်။ဒါနလုပ်ခိုင်းတာကိုပဲကြည့်လိုက်။အနည်းဆုံးအဆင့်ကတူတော်အချိုးပေးဖို့။ဒါမှဒီဘဝလုပ်ငန်းကိန်းခံတွေအောင်မြင်မယ်။နောက်ဘဝမှာလည်းချမ်းချမ်းသာသာနေရမယ်။မင်းတို့တွေကက်စီကုံမနေကြနဲ့။လူကြလူတယ်ဆိုတာဘာမှငွေအပ်တယ်လို့ပဲ။မင်းတို့တန်နေရမှာနောက်တစ်ချိန်ကျရင်ပြန်ခံစားရမှာ။ဒီလိုအချိုးစည်းပွားလေးနဲ့ချိန်ပြီးတော့စီယုံကြရတယ်ပေါ့။အဒီထဲအစင်းမြင်လာတော့အများအတွက်ဦးစားပေးပြီးတော့လှူဖို့ဆိုပြီးတော့ဖြစ်လာတယ်။ပြောင်းဝဲနေပြီးသားဖရားမှာကုစုရခြင်းစိမ့်နဲ့ရွှေတင်ကန်းကံမဲ့အစားထမင်းငတ်နေတဲ့ကလေးတယောက်ကိုထမင်းကျွေးလိုက်ပါပေါ့။နောက်ဆုံးအဆင့်ကျမှအစွဲတွေကိုလျှော့ဖို့ဆိုပြီးတော့ဟောတယ်။လှူတယ်ဆိုတာအစွဲလန့်ကိုဖြတ်ပြီးမှလှူနိုင်တာပဲ။တနည်းအားဖြင့်ကိုယ်စိတ်ကိုအစွဲလန့်တွေတတ်မှတ်တာတွေနည်းလာအောင်လေ့ကျင့်ပေးတာပဲ။ဒါကြောင့်လဲအလှူလုပ်ပြီးရင်ဖုံဖုံတွေကတိုင်ပေးတာဤဌာနကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေဆိုပြီးတော့ပေါ့တဘောကဒီလူကတော့အလူတွေလုတ်တယ်ဟိဆိုပြီးတော့တစုံတယောက်ကလမ်းခေါ်လိုက်လို့နိဗ္ဗာန်ရောက်သွားတာမဟုတ်ပါဘူးဆုတောင်းနိုင်လေရတာမဟုတ်ပါဘူး
နိဗ္ဗာန်ဆိုတာတဏှာကိုဖျက်တောက်ပြီးမှရနိုင်တာမို့လို့ဒီလိုတွေလူရင်းလူရင်းနဲ့စိတ်ကအလေးအကျင့်တွေရပြီးတော့နောက်ဆုံးအဆင့်ကိုတက်သွားနိုင်မယ်ဆိုတဲ့သဘောပါကိုကနောက်ဘဝချမ်းချမ်းသာသာနေရဖို့ရည်ရွယ်ချက်နဲ့လူနေရင်တော့အဲ့ဒါလိုက်မဆိုလဲရတယ်လိုက်ဆိုနေလို့လည်းဘာမှမထူဘူးပေါ့အလူလုံးလို့လူကောင်းတော့ဖြစ်မယ်ကိုယ့်ရဲ့နေစဉ်ဘဝကတော့မအေးချမ်းနိုင်ဘူးပေါ့ပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးရတဲ့အခါမျိုးမှာအယူမီးဝိုင်းသလိုဖြစ်နေပါလိမ့်မယ်။သီလဆိုရင်လေ၅ပါးသီလဟာအပေါ်မှာပြောခဲ့သလိုသူတစ်ပါးကိုဒုက္ခမပေးမိအောင်စောင့်ထိန်ရတာပါ။၈ပါးသီလကြတော့ကိုယ်စိတ်ကိုအေးချမ်းမှုဖြစ်သွားပြီ။တတ်မှတ်တာတွေကိုလျှော့ချရတာပေါ့။နေလွဲညတာမစားခြင်းနဲ့အစားရဲ့အရာတာကိုဖျက်တော့တယ်။အလားမပြင်းမှန်မကြည့်ခြင်းနဲ့ကိုယ့်ကိုယ်ကိုတတ်မှတ်မှုတွေကိုလျှော့ချတယ်။အစင်အတန်တွေကိုမတတ်မှတ်အောင်ရုပ်ရှင်မကြည့်ခိုင်းဘူးဂီတကိုနားမထောင်ခိုင်းဘူးဖျားရှင်လက်ထက်တုန်းကမပေါ်သေးလို့မပါပေမဲ့ဒီဘက်ခေတ်လို့ဆိုရင်တော့ဆိုရှယ်မီဒီယာပါပါရမယ်ပေါ့နောက်အထီးတွေ့ကိုမတက်မအောင်အိယာကအစရိုးရှင်းစွာအိပ်ဆက်ရမယ်ဆိုပြီးတော့ဖြစ်လာတယ်ဒီနေ့ခေတ်ရေပန်းစားလာတဲ့ရိုးရှင်းစွာနေထိုင်ခြင်းမနီမယ်လစ်ဘဝနေထိုင်မှုဆိုတာဒါပါပဲတက်မဆရာတွေကိုရှော့ချပြီးတော့တက်နိုင်သမျှရိုးရိုးရှင်းရှင်းနေတာပါဒါကြောင့်ရှစ်ပါးသီလယူပြီးရင်လေဖုံဖုံတွေကစုခိုင်းတာပါဒီသီလကုစုသည်နိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ဖြစ်ပါသည်ဆိုပြီးတော့ပေါ့ဆွဲလမ်းမှုတွေနည်းလာမယ်နည်းလာရင်ကနေနောက်ဆုံးရည်မှန်းချက်ပန်းနိုင်ဖြစ်တဲ့နိဗ္ဗာန်စီကိုတွားနိုင်ဖို့ပါ၅ပါးသီလတသက်နဲ့ကတော့အထောက်ပံ့ဖြစ်ဖို့မလွယ်သေးပါဘူးဒါနသီလဘာဝနာဆိုတာလေဒါပါပဲအခုလိုရည်ရွယ်ချက်နဲ့ဒါနသီလတွေလှုပ်ထားပြီးမှဘာဝနာအထောက်ဖို့ဆိုတာဖြစ်နိုင်ပါလိမ့်မယ်သီလတမာရီပညာဆိုလဲဒီသဘောပါပဲသီလရှိမှတမာရီရမယ်တမာရီရမှဝိပဿနာဉာဏ်အလင်းပွင့်မယ်မဟုတ်တာလုပ်ထားတဲ့သူဟာဘလောက်ပဲလူကြောက်အောင်ပြောနေပါစေသူဟာသူတော့တည်နေတဲ့အတွက်စိတ်ကမတည်ငြိမ်ဘူးစောက်တရားမရဘူးဒါကြောင့်ကြိုက်တဲ့လောက်တရားသခင်ဝင်တမာရီမတည်နိုင်ဘူးတရားမရနိုင်ဘူးပြောရရင်တော့ကိုယ့်ရဲ့နေစဉ်ဘဝမှာစိတ်အေးချမ်းမှုရှိအောင်ကြိုးစားခြင်းတဏှာဆိုတဲ့အစွဲလန်းတွေကိုတတ်နိုင်သမျှလျှော့ချခြင်းဆိုတဲ့အဆင့်လေးကိုရောက်ပြီးမှနောက်ဆုံးနိဗ္ဗာန်ဆိုတဲ့အဆင့်ကိုတွားနိုင်ပါလိမ့်မယ်။ပွန့်ပွန့်လင်းလင်းပြောရမယ်ဆိုရင်နိဗ္ဗာန်တို့တဏှာတို့ရှေးဘဝနောက်ဘဝတို့ဆိုတာကယုံကြည်မှုကိုအခြေခံပြီးတော့မှပြောနေကြတာပါ။ဖျားကိုယုံတယ်၊ယုံတဲ့အတွက်ဒါတွေရှိလိမ့်မယ်လို့လက်ခံထားကြတယ်။တကယ်တမ်းတော့တက်တည်ပြရခက်ပါတယ်။မရှိနိုင်ဘူးလို့လာညင်းရင်လည်းဘာမှပြန်ဖြေစရာတော့မရှိပါဘူး။သို့တော်လေအောက်ကအဆင့်၄ဆင့်ကိုလုံနိုင်ရင်ကိုပဲကိုဟာလူဖြစ်ရချို့နှက်ပါတယ်ကိုပတ်ဝင်ခြင်းအတွက်တန်ဖိုးရှိတဲ့လူတယောက်ဖြစ်မယ်နေ့စဉ်နေ့တိုင်းကိုစိတ်နှလုံးအေးချမ်းစွာနဲ့ဖြတ်တန်နိုင်ပါလိမ့်မယ်ဒါကြောင့်ဗုဒ္ဓတရားတော်တွေကိုလေ့လာတဲ့အခါမှာအဆင့်ဆင့်ရှိတာကိုနားလည်သဘောပေါက်ဖို့လိုပါတယ်အဲ့ဒီလိုပဲကိုကိုကိုဗုဒ္ဓဘာသာဝင်အဖြစ်နဲ့ခံယူကျင့်သုံးတဲ့နေရာမှာလည်းအဆင့်ဆင့်စောင့်တည်ဖို့လိုပါတယ်လူကြောက်ကောင်းအောင်ဖြစ်စေကိုရဲ့တာဝန်မဲ့မှုမကြိုးစားကျင်တာတွေအတွက်ကာပါလှုပ်ခြင်းလိုပဲဖြစ်စေအနေဆာဒုက္ခအနတ္တဆိုတဲ့စကားလုံးတွေကိုလွယ်လွယ်မပြောကြစေချင်ပါဘူးအရင်ဆုံးစိတ်ကောင်းနှလုံးကောင်းထားဘဝတိုးတက်မြင့်မားဖို့ကြိုးစားအထောက်လူတာဝန်ကြည်အောင်လို့အများကိုအကျိုးပြုကိုယ်စိတ်ကိုအေးချမ်းအောင်ထားဒါမှသာနိဗ္ဗာန်အတွက်အထောက်ပံ့ပေးမှာဖြစ်တယ်လို့နိဗ္ဗာန်ကိုမလိုချင်ပါဘူးဆိုခဲ့ရင်လေလက်ရှိမှာတဲ့အဆင့်တန်းမြင့်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ခုဖတ်ပြခဲ့တဲ့စာအုပ်လေးကိုဆရာကသူ့ရဲ့ page ကနေမျှဝေထားတာလည်းဖြစ်ပါတယ်ဗုဒ္ဓရဲ့တရားတော်တွေဟာလူမျိုးမရွေဘာသာမရွေလိုက်နာကျင့်သုံးနိုင်တဲ့တဘာဝအမှန်တရားတွေဖြစ်နေတာကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်အားလုံးပဲပို့ရလာတော်မူတဲ့ဖြစ်များကိုပိုင်ဆိုင်ကြပါစီ